အမေရိကန်ပြည်တော်စုမှမေလဟာဆိုရင်အာရှနွယ်ပွဲအမေရိကန်ဟာဝိုင်တိုင်းရင်နဲ့ပစိဖိတ်ကျွန်းနွယ်ပွဲတွေကိုဂုဏ်ပြုရလဖြစ်ပါတယ်။အာရှနွယ်ပွဲအမေရိကန်တွေဟာအမေရိကန်မှာအမြန်ဆုံးကြီးထွားလာနေတဲ့အုပ်စုဖြစ်တယ်လို့နီလ်ဆန်သုတေသနလုပ်ငန်းကြီးရဲ့စစ်တမ်းကဖော်ပြပါတယ်။နိုင်ငံပေါင်း20ကအာရှနွယ်ပွဲအမေရိကန်22တန်းကျော်ရှိကြောင်းသကောက်စင်အချက်လက်တွေမှာလည်းဖော်ပြပါတယ်။လာမယ့်2060ပြည့်နှစ်အရောက်မှာလူရေ 35.8 တန်းထိတိုးလာမယ်လို့လည်းခန့်မှန်းထားကြပါတယ်။အမေရိကန်ပြည်ထောင်စုမှာအလုံးပါဝင်တဲ့စီးပွားရေးတည်ဆောက်မှုနဲ့အာရှနွယ်ပွားအမေရိကန်တွေဟာဝိုင်ရီနဲ့ပစိဖိတ်ကျွန်းနွယ်ပွားအမေရိကန်တွေအတွက်အခွင့်အလမ်းသစ်တွေဖန်တီးပေးနေတာမှာအာရှနွယ်ပွားတွေဟာဝိုင်ရီနဲ့ပစိဖိတ်ကျွန်းနွယ်ပွားတွေရဲ့စီးပွားရေးလုပ်ငန်းငယ်တွေစွန့်ထွင်လုပ်ငန်းတွေမှာယင်းနှိမ့်နှံမှုတွေလည်းပါဝင်တယ်လို့အမေရိကန်သမ္မတဂျိုးဘိုင်တန်ကကြေညာချက်မှာပြောပါတယ်။သူတာဝန်ယူထားတဲ့ကာလအတွင်းအာရှနွယ်ပွားအမေရိကန်အလုတ်ကံရရှိမှုနဲ့စွန့်ထွင်လုပ်ငန်းနှုံဟာဆိုရင်ဆယ်စုနှစ်တစ်ခုအတွင်းအမြင့်ဆုံးဖြစ်တယ်လို့လည်းသမ္မတကပြောပါတယ်။ကယ်လီဖိုးနီးယားပြည်နယ်ဖရက်စနိုမြို့ကအာရှနွယ်ပွားဈေးကွက်ကိုအဓိကရည်ရွယ်တဲ့စိုက်ပျိုးထုတ်လုပ်မှုအများအပြားရှိပါတယ်။မြန်မာနိုင်ငံကနေရွှေပြောင်းအခြေချလာတဲ့ဇော်ဖန်လုပ်ငန်းရှင်ဦးစောနိုင်ကတော့ဒီလုပ်ငန်းကိုစနိုင်ဖို့ဆယ်စုနှစ်တခုနီးပါးအချိန်ယူခဲ့ရတယ်လို့ VOA ကပြောပါတယ်။ဒီရောက်လာတာလည်းဒီကယ်လီဖိုးနီးယားပြောင်းလာတာလည်းဒီကိစ္စအတွက်ပဲလှုပ်ရှင်တဲ့ဟာလေးလှုပ်နိုင်အောင်လို့ပြောင်းလာတာ။အဲ့ဒါနဲ့ပဲစပြစ်သွားတော့ပြောမယ်ဆိုလို့ဒါပေမဲ့အခုစတယ်ဆိုတဲ့အချိန်မှာပြောမယ်ဆိုရင်တော့ဒါဟိုငွေကလက်ထက်မှာရှိထားဖို့လိုတယ်။ဘာလို့ဆိုတော့ဒီလုပ်ငန်းစပြီးဟေးဆိုတဲ့အချိန်မှာထွက်ကြီးပဲဆိုတာငွေလုံးဝမရှိဘူး။နော်အခုချိန်နေလက်ဒါမဝင်သေးဘူးဒါအခုထည့်နေလုံးပဲ။နေစားရတာနှစ်လပိုင်းလောက်တည်းကျွန်တော်စနေတာအခုချိန်ဒီတာအကုန်လုံးဟောဝင်ဝင်မလာသေးဘူးအမေရိကန်ကိုစတင်အခြေချခဲ့ပြီးတဲ့နောက်ကိုပိုင်အရင်နေရအောင်စူဆောင်းသူ့ရဲ့အမေရိကန်အိမ်မက်ကိုအကောင့်ထဲပေါ်လာလို့ပြောတဲ့ဦးစောနိုင်ကလုပ်ငန်းနဲ့ပတ်သက်တဲ့အချက်လက်တွေစူဆောင်းကိုပိုင်ငွေနဲ့လုပ်ငန်းကိုစခဲ့တာဖြစ်ပေမဲ့စွန့်စားရမှုကတော့များတယ်လို့ပြောပါတယ်တတော်စွန့်စားတာအခုချိန်ဒီရတာပြောမှဆိုတာဒီရောက်ဝင်ငွေကကိုဘယ်လိုခေါ်မလဲဒီတနှစ်ပတ်လုံးကိုအလုပ်လုပ်တဲ့ဝင်ငွေကိုမမီဘူးဒီကဲနှစ်ကနော်ဒါပြောမှဆိုကိုလုပ်တဲ့အချိန်ပိုင်းချင်းလေးနဲ့နောက်လုပ်တဲ့ဟိုအရေးအတွက်နဲ့ဒါအောင်နည်းတယ်ပေါ့နည်းတော့အဲ့တော့ဒီအတွက်ကိုဒါ support လုပ်ဖို့အတွက်ကို့မှာလည်းငွေကန်ရှိဖို့လိုတယ်ပေါ့နော်ဒီအောင်တောင်းထားနိုင်မှုပေါ့နော်အခုအချိန်မှာအာဒီလုပ်ငန်းအခုစပြီဆိုဒါကျွန်တော်ကဒါခရင်ရောက်လို့ရှိတယ်ခရင်ရောက်တဲ့ဟာနည်းတော့ရောင်းလို့ရတာပဲဖြစ်ဒီအမြင်မှာချဆက်တဲ့လူတွေကအခုအချိန်မှာဘယ်သူမှမရသေးဘူးအချိန်မှာ6လပိုင်းမှာကျွန်တော်စိုက်ဖို့စောင့်ဖို့ပါဟုတ်ကဲ့အဲ့ဒီတော်တွင်းကိုတော့ဒါတော်တော်လေးတော့တောင်းခံထားအာရှနွယ်ပွားစားသုံးသူဈေးကွက်ကိုဥတည်တဲ့စိုက်ပျိုးထုတ်လုပ်ရေးလုပ်ငန်းတွေတဲမှာမြန်မာနွယ်ပွားတွေရဲ့စိုက်ပျိုးရေးလုပ်ငန်းတွေလည်းပါဝင်ပါတယ်။ဖလော်ရီဒါပြည်နယ်မှာလည်းမြန်မာစိုက်ပျိုးရေးလုပ်ငန်းတွေရှိပြီးလက်လီအယောင်ဆိုင်တွေမှာအဓိကဖြန့်ဖြူးကြတယ်လို့လည်းစိုက်ပျိုးရေးလုပ်ငန်းရှင်ဦးစောနိုင်ကပြောပါတယ်။ဖလော်ရီဒါလည်းကျွန်တော်ရှိပါတယ်။သူတို့ကဒါဟိုမကြော်ညာဘဲနဲ့နေလို့တာဟောပြကြသူတို့ကအဲ့မှာတော့ဂရင်းဟောင်းနဲ့စိုက်ကြတာသူတို့တွေကဆိုင်သူတို့တွေကကြတော့သူတို့ရဲ့ဈေးကွက်ကအဓိကတော့သူတို့ပြောပြတဲ့အရာဆိုသူတို့ကဟိုပါတယ်ပေါ့ဒီကျွန်တော်တို့ Asia Grocery တွေတက်မှာအဲဒီဆိုင်တွေပေါ့နော်အဲ့ဒါတွေသူတို့ကပို့ကြတာကျွန်တော်တို့ကနည်းနည်းလေးကွဲတယ်ကျွန်တော်တို့ကအဲ့ဒီ Asia Grocery ကျွန်တော်ကအဓိကမထားကျွန်တော် Wholesale အဓိကထားဟာ Wholesale အဓိကထားတဲ့အကြောင်း Wholesale ကကျွန်တော်ထွန့်ထွက်တော့ Wholesale အကုန်ယူသွားတာတက်မှာဘာမှဟိုလုံးနေစရာမလိုအာရှနွယ်ပွားအမေရိကန်တွေပစိဖိတ်ကျွန်းလူမှုအတိုင်းအဝိုင်းဟာသူတို့အတွက်ကိုစားပြုမှုကိုပို့ပြီးတော့အယုံဆိုင်လိုလားလာကြတယ်လို့ဗုဒ္ဓဦးနဲ့မှာထုတ်တဲ့နီဆန်အစီရင်ခံစာကဖော်ပြပါတယ်။အမေရိကန်ပြည်ထောင်စုအတွင်းကအာရှနယ်ပွားတွေဟာဝိုင်ယီတိုင်းရင်းမျိုးနွယ်တွေနဲ့ပစိဖိတ်ကျွန်းသားတွေဟာဆိုရင်ဝယ်ယူသုံးဆွဲနိုင်စွမ်းဒါမှမဟုတ်လဲအသုံးပြုနိုင်တဲ့ဝင်ငွေ 1.3 ထရီလီယံရှိတယ်လို့လည်းအစီရင်ခံစာမှာဖော်ပြပါတယ်။ဒါပေမဲ့လည်းကုန်အမှတ်တစ်စိမ့်နဲ့ဈေးကွက်ထိုးဖောက်ရေးမှာတော့တိုင်းရင်ရိုးရာအစဉ်အလာကိုစားပြုမှုရဲ့အရေးပါမှုကိုဈေးကွက်ထိုးဖောက်သူတွေကြားလေ့လာနေကြရဆဲဖြစ်ကြောင်းအာရှနဲ့ပစိဖိတ်ကျွန်းနယ်ပွားအများစုကသူတို့ရဲ့ရိုးရာဓလေ့ထုံတမ်းတွေကိုပြည့်ရဲပြူရာမျိုးဒါမှမဟုတ်လည်းတလွဲဖော်ပြကြတဲ့မီဒီယာတွေနဲ့ကြေညာတွေကိုလစ်လျူရှုမထားလိုကြတော့ဘူးလို့လည်းအစဉ်ခန်းစားကထောက်ပြပါတယ်အာရှနွယ်ပွားအမေရိကန်တွေဟာဝိုင်ယီတိုင်းရင်းတွေနဲ့ပစိဖိတ်ကျွန်းနွယ်ပွားတွေရဲ့64ရာခိုင်နှုန်းဟာဆိုရင်သူတို့ကိုတန်ဖိုးမထားနှိမ်နဲ့ကုန်ပစ္စည်းအမှတ်တံဆိပ်တွေကိုဝယ်မသုံးဘူးလို့ပြောဆိုကြကြောင်းလဲစစ်တမ်းမှဖော်ပြပါတယ်။စိုက်ပျိုးရေးလုပ်ငန်းရှင်ဦးစောနိုင်ကတော့အာရှနွယ်ပွားတွေအထူးသဖြင့်မြန်မာနွယ်ပွားတွေရဲ့ဈေးကွက်ကိုရည်ရွယ်ပြီးလုပ်ငန်းတိုးချဲ့နိုင်ရေးအတွက်မှန်းဆနေပါတယ်။နောက်ဟိုဘယ်လိုကောင်းမလဲ
နာစဖရီလိုမျိုးပေါ့နော်အဲ့လိုမျိုးပေါင်းပြီးတော့လုပ်မှာပေါ့နော်အဲ့ဒီမှာကျအပင်မျိုးစုံရောင်းတာလည်းပါမယ်အပင်တွေပြိုးပင်တွေရောင်းတာလည်းပါမယ်ဒီဒီစိုက်တာလည်းပါနောက်ပြီးတော့ကျွန်တော်ဒီမှာလည်းလူတွေကတအားလာပြီးတော့ကြည့်ကျင်တာလေအဲ့တချို့ဆိုညားရီတွေပါလာကျင်တယ်အဲ့တော့ကျွန်တော်ကနောက်တော့ဟိုအဆင်ပြေပြီပေါ့ဗျာနော်ပတ်စံလည်းစုမိဆောင်မရှိတော့အဲ့လိုမြေကြဲကြဲနဲ့အဲ့ဒီမှာဒီသူတို့လာပြီးတော့ဟိုနေနိုင်ပေါ့နော်အဲ့လိုတွေပါစီစဉ်ထားတယ်ပေါ့ဒါကတော့တပိုင်းပေါ့ဘလောဆယ်ကတော့ဒီအဲ့လိုမလုံနိုင်တော့မှာပဲဒီအပင်တွေကတော့ကျွန်တော်ထပ်ပြီးချက်ဆိုင်မှာပါလုပ်ငန်းသစ်တစ်ခုကိုအစပြုတာမှာစွန့်စားရမှုကလည်းရှိနေပြီးအထူးသဖြင့်တော့ဝင်ငွေအာမခံချက်ဖြစ်တယ်လို့လည်းဦးစွန်နိုင်ကပြောပါတယ်ရှင်။မကျိန်းသေးဘူးနော်ဘလောက်ပဲဘယ်ချိန်မှပြန်လာမယ်ဆိုတော့မသိသေးဘူး။အသီးသီးမှရမယ်။နောက်တော့မှအပင်အရွက်ရရောင်းမှရမယ်ဆိုတော့အဲ့ဒီခုကတော့တခါကြရင်တော့ဒါဟိုပါပေါ့တွေးရတော့နော်ဘယ်လောက်မှငါဝင်ငွေပေးမယ်။အဲ့မရခင်ချိန်မှကိုဘယ်လိုလောက်ရမယ်ဆိုတော့နည်းနည်းတော့ချိန်ဆထားတော့အဲ့မှာ